Asuan tadi li pian bi ma. Era di da ya, do di da. Era da da be, yongji jeb. Strong confident body. Bwa yongji jeb, tet tan lo che. Tet tan ni de ching da ha pya ta ra. Era bwa ma survive se, ya ti nai mi. De lo pya ta ra. Tiri ni ga nai ga ngô thang kung ai si se, takku ni ga bho yin do sa yao. Wai zore ya de ka do. ဘုန်းကြီးတွေထောင်းတာသွားကြည့်တယ်ဝိဇာလင်္ကာရတက်ကတော့ပေရဒဏီယတက်ကတော့ကလျာဏီတက်ကတော့ဘုန်းကြီးတွေတီထောင်းတာသွားကြည့်တယ်သူတိုင်းပြည်ကဘုန်းကြီးတွေဘာဖြစ်လို့တက်ကတော့မထောင်းပါလိမ့်မလဲစဉ်းစားမိတယ်ဆရာတော်ကြီးအရှင်သရီလာကဟေးအရှင်ညာနေတရာကြီးစားကွာတဲ့တက်နေတာလဲဘုန်းကြီးတွေကြီးပဲဘုန်းကြီးထောင်းတဲ့တက်ကတော့ဘုမာယူမှာတစ်ခုမှမရှိဘူးကွာ ဆရာတော်သင်္ကန်းတာတင်ပြီးကဘာကြီးမှာဓမ္မဒေတာကောလိထောင်းနေတယ်။ဟာမကြဘူးဟိပြည့်သွားတယ်။နောက်ကြတော့60နှစ်ခုနဲ့ဘာငါတက္ကသိုလ်ဆိုပြီးတော့ပေါ်လာ။60ခုနှစ်ကြတော့ပြည့်သွားပြန်။အဲ့ဒါဆရာတော်ရှင်သရီလာကပြောတယ်။တို့တိုင်းပြီမှာတန်ဃာတော်တွေအတွက်ခန့်ခါညာညာအဆင့်မီကဘာအဆင့်မီတက္ကသိုလ်ရှိရင်ကောင်းမှာ။ 81နောင်ကဆရာတော်ကြီးရှင်သရီလာနဲ့ဘုန်းကြီးတို့ရန်ကုန်ကနေပြီးတော့အင်္ဂလန်အသွားမှာကိုလံဘုံမှာ2ည8တော့အဲ့ဒါတွေလျှောက်လဲရင်းတယ်ဒါပြောပြပရိသတ်ဒီကနေ့ဘုန်းကြီးတို့ပြည်တော်စုမြန်မာနိုင်ငံတော်မှာတက္ကသိုလ်ကြီး၄ခုเนาะပရိယတိသာသနာတက္ကသိုလ်နှစ်ခုထေရဝါဒတက္ကသိုလ်တစ်ခုဘုန်းကြီးတို့ရဲ့ဗုဒ္ဓတက္ကသိုလ်တစ်ခုတက္ကသိုလ်ကြီး၄ခုမာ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 ပေါ်သွားတယ် ဘေကနေစားဘလို့ပေါ်တယ်အဲ့ဒါတွေထားလိုက်တော့ပြိတ္တာကြီးတက္ကသိုလ်တွေတော့ဒီကနေ့ပေါ်သွားတယ်အဲ့တက္ကသိုလ်တွေပေါ်သွားပြီးတော့မှာကဘာမှာကုလကွန်ဖရင့်နေမှာရင်ပေါင်တန်းပြောနိုင်တဲ့ပေးစီဘွဲရဦးစင်းနေလဲအများကြီးပေါ်လာခဲ့ပြီကဘာမှာဘုန်းကြီးတို့ဗမာတန်ခါတော်တွေမျက်နှာမငယ်တော့ကြွားတယ်လို့ထင်မှဆိုလို့ဘုန်းကြီးကမပြောတာเนาะမာချူလာလောင်ကွန်ယူနီဘာစီတီက အရှင်ညာနေတရာကြွပါဆိုတန်ခါရသာကြီးကရော့ဘာလဲကြီးလဲတော့ PhD တဲ့ပေးသွားเนาะဘုမဘုန်းကြီးတွေအဲ့လိုကဘာကန်းနေလေးစားလာဖို့သိလိုတယ်ဘုန်းကြီးတို့ပြိတ္တာကြီးเนาะဂျောင်ထိုးခံရမှာသုံးမဟုတ်လို့ရှိရင်เนาะအစွမ်းတတ္တိမပြနိုင်ရင်ဂျောင်ထိုးခံရနေရာတကဘမကဒီကနေ့ဟဲ့လားဂျောင်ထိုးခံရတဲ့နေရာမှာရှိတယ်မို့လားအဲ့ဒါကြောင့်ကြာရှိပါစေတော့ဒါတော့ပဲပြောတော့ကောင်းလား โอเคบัดดาเนาะสตรองบิลีฟလို့ပြောမယ်အဲဆိုစတรองကွန်ဖီဒင့်လို့စလုံးပြောင်းဘီလီးဖ်ဆိုတဲ့စကားကနေတယ်ကွန်ဖီဒင့်ဆိုတဲ့စလုံးကမြင့်ယုံကြည်ချက်ပြင်းထန်ရမယ်ယုံကြည်ချက်ခိုင်မာရအဲဒီယုံကြည်ချက်ခိုင်မာတဲ့ပြင်းထန်တဲ့ပုံကိုယ်ဒီဘာဖြစ်လဲဘဝမှာယက်တီနိုင်တယ်တောင်းခု နံပါတ်နံပါတ်2ပြသွားပြီနောက်နံပါတ်3ကကိန်းသူနာရဏံယတနံလူတို့အတွက်အကောင်းဆုံးသောယရဏဟာဘာများလဲအဲ့ဒါဘုန်းတော်ချုပ်မသခင်ဘုရားရှင်ကိုရောမြတ်ကဗုဒ္ဓဓမ္မသံဃာလို့မပြောဘူးဗရမျာတွေစိမ့်နေကြောက်တွေကိုမပြောဘူးတဲ့ဘာပြောလဲဆိုတော့နာရဏံလူတို့အတွက် သာဓုယရဏအကောင်းဆုံးသောယရဏကတော့ပညာလူတို့မှာအကောင်းဆုံးသောယရဏသည်ဘာပါတယ်လဲပညာသိကြည့်ကြည့်နော်လူတို့မှာအကောင်းဆုံးသောယရဏသည်ဘာပါတယ်လဲပညာပညာကလူတို့အတွက်အကောင်းဆုံးသောယတနာလူတန်းမှာပညာတက်လာပြီဆိုလို့ရှိရင်လေစိတ်တီကတ အဲ့ဒီပညာဓာတ်ပုဂ္ဂိုလ်လေးဟာမြတ်နိုးစရာလေသောတာလည်းပဲပြင်တဲ့ကိုမြတ်နိုးဓာတ်ဖို့တော့လိုတယ်နော်ပြင်ရတဲ့ကိုတန်ဖို့မထားဘူးဆိုလို့ရှိရင်တော့ဟာအဲ့ဒါဒုက္ခကြီးချက်ပေးလိမ့်မယ်စိတ်ဒီကတံစံကျဲတဲ့သဘောရှိတယ်ပညာတတ်ကစံကျဲစိတ်ဒီကတံမြတ်နိုးစရာကောင်းတယ်စိတ်ဒီကတံမဟေကံတန်ဖို့လည်းကြီးတယ် ပညာယရဏပရိသတ်ရဲ့ဘာကိုဒီမှာယရဏပြောသလဲပညာဖ
ဘုရားတရားသံဃာယရနာအမြဲတမ်းအကောင်းဆုံးမဲလို့ပြောလိုက်ရေဘုရားဘာသာအတွက်တော့โอเคပြီးတော့တခြားဘာသာဝင်တွေအတွက်โอเคမဖြစ်နိုင်အဲ့ဒါကြောင့်ဘုရားရှင်ကလည်းပဲကြည်ပြောသွားတာเนาะဘာသူအတွက်မဆိုအစဉ်ပြီးအောင်ပြောသွားပြီးတာအဲ့ဒါကြောင့်ခုနကချာဟံပြေမေးတော့ဘုန်းကြီးဖြေသလိုပေါ့ဘုရားကဒီမှာနတ်မေးတာကိုဖြေထားတာပညာသည်လူတကာအတွက်မြတ်နိုးစရာအကောင်းဆုံးတော့ယတနာပဲ စေတီကတံစံကြယ်စေတီကတံမြတ်နိုးစရာကောင်းတဲ့မဟေကံတန်ဖိုးကြီးတဲ့ဒေါလဘဒသနာပညာတတ်ဆိုတာတွေ့ရခဲ့တယ်ပရိသတ်ရဲ့ပညာတတ်ဆိုတာဘာဖြစ်လဲတွေ့ရခဲ့တယ်ရှမ်းပါတယ်လူတရားမှာတယောက်တလေးပဲနာတကမဟေကံတန်ဖိုးကြီးတဲ့ဒေါလဘဒသနာအတုလံအတူတူလို့ မရဘူးတဲ့ပညာတတ်ကိုလိုက်ပြီးတော့တွေ့ရင်အဲ့ဒါအတုပဲဖြစ်မယ်ပရိသတ်ရဲ့တကယ်ပညာတတ်မျိုးတော့မဖြစ်နိုင်ဘူးနောက်တကဘာပြောမလဲအနောမတတ္တပရိဘောဂံဒီစလုံးအထီးဆုံးပါအနောမတတ္တပရိဘောဂံပညာတတ်ပုဂ္ဂိုလ်တွေကိုအထက်တန်းကြတဲ့စိတ်ဓာတ်ရှိသူတို့မှ၃ဆောင် စေတထေတန်းကြတဲ့ပုဂ္ဂိုလ်တွေကမှဗါတယ်လေပညာတတ်ကိုတံပိုးထားစေတအောက်တန်းကြတဲ့ပုဂ္ဂိုလ်တွေကပညာတတ်ကိုတံပိုးမထားဒါယရဏပညာယရဏနာပတ်သက်လို့ဖွင့်ဆိုပြတယ်ဒါတက္ကရာမှာဒီစလုံးနေပါတယ်အဲ့တော့ပရိသတ်ကြီး၄ခုရသွားပါပြီဥဟံကောင်းတာသီလဘဝရတ္တိနေကြီးမှာကောင်းဆုံးသည်တရားနောက်ပြီးတော့လူတို့အတွက် တခုကြော်သွားတယ်တခုကြော်သွားတယ်ပါလေဥဟံကောင်းတာသီလဘဝရတ္တိနေကြီးမှာကောင်းဆုံးသည်တတ္တာအဲဟုတ်ပြီမကြော်မရောက်သေးဘူးမရောက်သေးဘူးလူတကာတို့တဲ့အကောင်းဆုံးသောယေရနာဆိုတာဟာပညာနောက်နံပါတ် 4 ကြောင့်ရေဟိဒုဟရံသခိုးရေခိုးနိုင်ခဲ့တဲ့တာတုအကောင်းဆုံးသောအရာဝတ္ထုသည်ဂိမ်ပါများလဲသခိုးမခိုးနိုင်တဲ့အရာဝတ္ထုသည်အကောင်းဆုံးပါရှိတယ်လေဒါမဲ့အာမြေကြီးသခိုးခိုးလို့မရဘူးပေါ့ဒါမဲ့ခိုးတယ်ဗျာနေဇတ်ဒီမှာရံဖြစ်တာကြည့်လေဟိုဘက်တက်ပြီးနေဒီဘက်တက်ပြီးဘောရာမှာနော်ရံဖြစ်ကြတယ်ဒီနာစိုက်တာကြောက်တယ်လေဒီဘက်ရွှေစိုက်ဒါမြေကြီးခိုးတာ ခြံစည်းရောက်ကားတဲ့ကတလဲမှာတော့တလဲမှာတော့ဟိုဘက်တိုးတိုးသွားတယ်ဒါမြေကြီးခိုးတာဒါတွေမှာပေါက်ပြားလေးတွေနဲ့ရှာရှာချပြီးတော့လေလေကစင်းကိုဖဲ့ဖဲ့သွားတယ်လေသမားသူလည်းမြေကြီးခိုးနေတာလူတွေကရှော့ဖို့ထားတဲ့ကစင်းကိုဖဲ့ဖဲ့သွားတာနှစ်ပေလောက်ရှိတဲ့ကစင်းကသုံးနေလောက်ကြာတော့တပေပဲချန်ရိတ်တဲ့ခိုးလို့ရတယ်မြေကြီးနော်အဲ့တော့မွှေ့ပြောင်းနေတဲ့ရာဝတ္ထုမြေကြီးခိုးမရဘူးမောင်
Bandari bari dariya romli dali kholu alwe zaume. A bandai de dhare paisa. Hon ma credit ka kline na ba kline email ni biro. Oh busy malai de. E dane ka ni busy malai de. Paisa chiro credit ka number lam bilai de. Eri number ka jaga phya ju biro. Tu paisa kho dwara de mali mya yi be America ma de mu de shau. Ero kholu ya de de bandai ka paisa le kholu ya la. Ira di ma bya sa bya ka. Kendo sore hi duharan takore makone ne gongzo lo yawudu ga ba mya shi de le soro bonyan sore hi duharan sore hi duharan takore makone ne tadu akongzo lo yawudu ga ro bonyan kuzo kamu be takho kho ma ya ra ba shi le Kamu, Yamya Buta, and Abduma Kulu Dailu, Mayahu, Mancho, Minum Yama Luta, and other Kokolo, Janara Kuma, Luma, Lame Another way, no? Ah, Louis, Louis, Mwadwabi. Do you see, Madaji, Yashimanaga, Lare, Kokoya, Mary, who joined it at the members, the Kuana Boy, but joining it and the Taja Pure. The neighbor Yajang was long out Dwara. Manetakau dua, biarlah. Nidakau dua, biarlah. Nyanyi dakau dua.
အဲ့တော့ကျောင်းထဲဘုရားနဲ့ခြေချင်းကောင်းနေတော့သူ့စည်းဝါးရေလုံငန်းမှာမန်နေဂျာတွေငွေကန်စည်းတွေအကုန်ခိုးတာအလှလွန်လို့မွဲသွားတယ်ဆိုတဲ့ဇာကကြားဘူးရဲ့အဲ့ဒါမမှတ်နဲ့အလှလွန်လို့မွဲတာမဟုတ်ဘူးအခေါ်ခံရလို့မွဲတာဒါပေမဲ့အနာတပိန်စီတော်ကျောင်းကြီးဆောက်တာဘယ်နဲ့ကလေးကောင်း 70,000 လीဘလောက်လဲ50နဲ့4ကလေးအဲ့ဒီကုသိုလ်ထုတ်ကြီးကိုတခိုးကခိုးလို့ရသေးလားမရဘူးနေရင်ကျွေးနေတဲ့ဓမင်းပွဲအလှနော်ခိုးလို့မရဘူးတန်ခါ9000လောက်နေရင်ကျွေးနေတယ်ဒါခိုးလို့မရဘူးဗန္နေတွေကပိုက်ဆံခိုးတာရပစ္စည်းတွေခိုးတာရဆံခိုးတာရစဘာခိုးတာရဒါတော့ရှိတယ်ဒါကိန်းသူအဘယ်ရာဝတ္ထုသည်စောရိဟိတုအရံသခိုးတွေမခိုးနိုင်တဲ့နေရာမှာတော့သာဓုအကောင်းဆုံးလဲဆိုတော့ ပေါဉ္စကုသိုလ်ကောင်းမှုမန္တမယဟာစောရိဟိဒုဟရံသခိုးတွေမခိုးနိုင်တဲ့နေရာမှာတော့သာဓုအကောင်းဆုံးပဲကောင်းမှုများများပြုတဲ့အဲ့ဒါပါတယ်လေသခိုးမခိုးနိုင်ဘူးသာဓုတရားဘယ်နှပါလဲ၄ပါးအိုအောင်ကောင်းတာသီလဘဝရည်နိုင်ရတဲ့အကောင်းဆုံးသည်တတ္တာ လူတိုင်းအတွက်အကောင်းဆုံးသောယရဏဆိုတာပညာအေးပရိသတ်ရဲ့သခိုးမခိုးနေတဲ့အကောင်းဆုံးသောပစ္စည်းဥစ္စာကောင်းမှုတဲ့ဒီလေးပါအဲ့ဒါတွေကိုအကြောင်းအရာတစ်ခုတစ်ခုသာဓုတစ်ခုတစ်ခုအတွက်စတိုရီတစ်ခုတစ်ခုပြောဖို့တော့ကောင်းတယ်သို့သောဘုန်းကြီးတို့ကအတန်ကိုနည်းနည်းချိုးချခြင်းတဲ့အတွက်ကြောင့် အားလုံးကိုဂုံမိရောစတိုရီတစ်ခုတည်းပဲပြောမယ်လေးခုမပြောတော့ဘူး။ဘာပြောမလဲဆိုလို့ရှိရင်ဘုန်းကြီးတို့နှစ်ပေါင်းတော်တော်ကြာကမန္တလေးမှာဟောပြီးသားစူလပန္တကမထေသူရဲ့အတိတ်ဖြစ်ရဘယ်သူလဲစူလပန္တကဘမလို့ဖတ်နေကြတာရှင်စူလပန်လို့ခေါ်အကိုကြီးကမဟာပန်လမ်းမမွေးတဲ့ညီကိုနှစ်ယောက် သာသနာရောက်အကိုကြီးဟန္တာဖြစ်ညီကိုလည်းဟေးကောင်လာမင်းဘုန်းကြီးဝဲဆိုတော့အကိုကြီးခိုင်းတာနဲ့ဝဲရစာချက်ခိုင်းစာမရောက်ဒါတာလေးတပုတ်ကိုတနေ့လုံးချက်မရဘူးတဝါရင်းလုံးချက်မရောက်မရတော့မဲလောကောင်သာသနာသုံးဝင်မှုလူထွက်ဆိုတော့စိတ်ပြက်ပြက်နဲ့ထွက်ကလည်းမထွက်ချင်တော့ကျောင်းဘဝထိုင်ပြီးတော့ငိုးနေတာမြတ်စွာဘုရားကိုရောမြတ်က ເຈີເຈົ້າກະນີ້ຊ້ອງກະຖ້ວຍເດຈ້ອງບໍວ່າງູ້ນີ້ແດ່ພຸ້ນຍີຕະບາດດີເດເອົາບໍ່ລົງງູ້ແຫຼະກູຍີກະລຸຖ້ວຍຫັ້ນແມ່ນລຸບ້ຽວແດ່ແມ່ນບໍ່ລຸແຫຼະສຸລະບັນແມ່ກໍບໍ່ລຸແຫຼະມະຫາບັນເອຕຸຖາດະນາບໍ່ຮູ້ກະງາຖາດະນາສຸເລສຸເລຫົວອ້າແຕ່ຕົວງາຖາດະນາງາຖ້ວຍສູ່ມາຖ້ວຍດາພຽງດີບີ້ກໍບໍ່ລົງວ່າມາສາມາບໍ່ຈင်းແດ່ບາຕຍາມາອ້າມາທົ
ဖြူနေတဲ့လက်ကင်မွာလေးကိုကင်ပြီးတော့နေဘက်လှည့်ပြီးတော့ဒီလိုပွားပွနေအဲ့ဒါလေးစိုက်ကြည့်ဒါပဲလက်ကင်မွာဖြူလေးပွင့်ရင်ပွင့်တယ်လက်စီတွေချွေးတွေထွက်ပြီးတော့ဘာဖြစ်လဲမြစ်သွားတာပေါ့နော်ဝိပရိနာမသဘောကိုအတုအတုနားလဲတာပြီးတော့ပွင့်ရင်ပွင့်ရင်ဘူးပြီးတော့ဒီအမုံလေးတွေထွက်မလာဘူးလား ရဇောဟရဏံမြူမုံတွေထွက်လာပြီပါပြီးတော့နောက်ကျတော့ပေါက်သွားအဲ့ဒါလေးကြည့်ရင်စူလပန်ယဟနာဖြစ်တာတဝရင်းလုံးတက္ကထာချက်မရတဲ့ကိုရောကိုမြတ်စွာဘုရားကနော်ပိတ်ကလေးပို့ခိုင်းပြီးအဲ့ဒါလိုယဟနာဖြစ်စေခဲ့တဲ့ဘဝကိုဆာဗိုက်စ်ပေါ့လေသို့မဟုတ်စတေဘီလီတီပေါ့လေရအောင်လုပ်ပေးခဲ့ အဲ့ဒီပုဂ္ဂိုလ်ရဲ့အတိတ်ဖြစ်ရကိုမြတ်စွာဘုရားပြန်ပြောတဲ့နေရာမှာရှင်စုလပန်သည်အလွန်ဉဏ်ထိုင်းသောတက္ကသိုလ်ကျောင်းသားတယောက်ဒိသာပါမောက္ခဆရာကြီးရဲ့အထံမှာတက္ကသိုလ်မှာပညာသင်ပိုးတဲ့တက္ကသိုလ်ဆိုတဲ့ဥစ္စာပရိသတ်ရဲ့တက္ကသီလဆိုတဲ့ပါဠိစလုံး အဲဒီကနေတက္ကသိုလ်လို့ဒီလိုလေးတွေပမာမှုပြုတာတက္ကသီလဆိုတဲ့ဒီမြို့တော်ကြီးဒီပါကစ္စတန်ပြည်ရဲ့မြောက်ပိုင်းမှာရှိတယ်။
Islamabadu Peshawaru Andi Nama Kuti Shire Myuhaunyi Poli Siri Bito Changkambaya Abyubye Di Miyaji Be Pura Bata Nengana Jita Kuwe Andi Daga Digani Elu Shire Erada Bodhisi Unity The Yeji To protect the Bodhisi No Buddha Vadanaru Gakakwe Samshavde Niyama Nengan Chinyi Ninyobu Ninyengu Sida Kai Shire Eri Nengadu Ma Krito, Khomaru, Romaru, Indiaru ka Binyadade Suwilu Binyadena Shaiyidiyawe Dhamma Chauna Lungeri Ngaya Binyadena Eri Ma Sulaman Philame Pogo Diyaw Lepe Chauna Diyaw Binyadena Thimbure Nyang Alone Time Tekadu Ma Sene Lampdena Bhama Matap Dodalbe Duga Bhakkaundale Lo Suro Achin kau ne, ridai bagau ne. Orang kau na barel le, dila. Siapa go lizarre, yang jire, siapa kena miago, tadi macam ni kau nolau de. Siapa bawa wujung ni biure. Siapa seni ye, thamai orang shopee so yang tu shopee me, erlu. Ero siapa ye, swanya tadi siapa bawa ma bape dale, yang jido, cinyo do. Dada, eri ye chen. Tapi saya ni lah demi me tu badal leslo, bahama matap. Ero dengan bokori ka boleh ya biando, di kau saya ni lah ni dia bahama matap, bahama dengan lo mayar, mabian ni no siaya, di kau, cen dia le kau ne, jomji je, daran dia le biang dhan ne, ek dua malai be, nama biye mesibu, siap boleh be jomji liza. Wadayale alonchi re duro gaung chong da teyok. Di dain da se dhaya yeno dhuma. Adhe da ji bhiro vinyamata vene se abhyate khaame. Du bawa lewe du. Du chirao ba duya bhiro. Shau nai ne bawa miyo duya maam ho. Eta du chirao ba duya bhiro. Shau nai ao. Di gao ngā pehili pinyate khu dhimbelai me. So bila saya juga mandang boleh, jelek mandang le sali dejak. Gadedi, gadedi, kengarana gadedi, ahambi dan zanami, erali jepe. Erali jepe bila ini kami erajet, ya onje, lojet, ni lejet, ni nyalejet. Eraya ye mebinya tapi, erami erabi hdbe. Kadai di ni, tu abis di bima. Beda ke tu mal? Gandara dega tu, no? Kadai di, ada dekjau. Kengkarana kadai di, dekjau. Nada ka? Ahambi dan zanami, ada dekjau. Kadai di sore di bega tuswa ileya, jeka ileya, putte ileya. Kengkarana gadiri, bajang dalamnya duswa ni dale, bajang dalamnya jekka ni dale, bajang dalamnya pota ni dale. Hambi danzanami, ngameng odire, ada. Era je suro, era down, dan ni lau je you are there ya, ari kong, no, pilih lai deh niya. Toto lebe siang, kengkarana go lau ni dale, dua jang tu dada go berita je, kama. Ajen sahri dah lama bapnya hanya mesirah tu jauh siaga, dalam tu ko bawa jadi naik zaman ni lah. Ratu mati lah ye, terdahai. Biarlah ro bapa ya dalelu sura. Gadidi gadidi, gengkarana gadidi, hampi dan zanami. Senit dina biarlah dah beya. Tuah tu era dihbe di lah sura, dihbe le dulu mesti. Siaga sembe gumi tuar, gusembe gumi tuar. Nada siapa ada bersih membiro, lu tak je taro kuah, tuan ya time layau, ini apa lima zulu bazaga macam mana yo, era yeka yubiro me ibiano, sura yeka tan biro, atau tan biro, dega tu, gandara time dega tu gani, barang di pianar, tu shalom berita je mitwa masulu. Indah leyo, temesa leyo, ikan ini leyo, daya ini leyo, ia tan leyo, langsung leyo,
Payol. Gadidi, gadidi, gengarana gadidi, hambi danzanami. Erali do do you and Nabadu, the Buma Gumusabu, who got died at Kaka, do gadidi neduana. Baranadi Pianya, a mane a pega, Mali, not Pinatello, Pianavi, Tegado Vianyi Poli. A mane a pega, a chee chet, the carasito beetle. Gata Palu de Le, Lurago Webime, Mazirica Ludra, Lagadio, I don't know, Mazirishima. Kelo Solochi, no? Degadubia, Nanganabia, Piano, then Boya Bogos, or maybe a young Peter. Erika Elo Lowe. Era in Yobiano, let me, my solo, a me gongos, Gamma, Namu, a Pele Gonga, Nomosan Namu, look up Yamjonga, my solo, Gadidi, Gadidi, Gengarana, Gadidi. Hambi Dazanami Dayun Era Baranadiga Shimba Yangale Babjit the Lelista, Lu Dandiga, Luriha, Luabo Chicken Junior Bogone Mondilo Kayere Bogorine Bebeka Miadale Era Nagur and Sonsambo Tame Bayanga. Say that young, song beat up, so so in his own it. No joy, a yachi, no yaw, no yaw, dash lang of pup beat up. Now got bazi beat up. Nya, the gong yama, angel, angel, bayan, shout up ya. Ho ain't the inga, luri, eka need to mess out, thou be. Pap yaw the lay, no pigan, bayan, chong chong, not down, then beat the ain't water. The inga, pap yaw. Oh, Dibi, Dambi, Ocho, Melota, Diana, Nibabi, Dandu Bida, Luamia, Jimmy Dagger, those Sancho Babi, the Dedo Gibazi, my Medali Valibu, Benya, Mada, Hobi, Hobi, Dora Honevi, Hoba, a young daughter, Dibi, and Mianan Tibazi, Tari Ego Mata, Shau Mat, Dilobi, Mianan Tima, Gome, Banya, Kondoka, Chari, Barinare, Serek on the Sable, the Bita Burek on the Bobo, same Jurek on Medan Bura. เซมบิเรกอนเซราเอ้อล่ะญาติกองเนี่ยอินยูอินเนี่ยช่อพี่แล้วบะยิงก็ช้องหน้าถอดเอ้อล่ะล้างญาติตะคู่ก็นี่บะยิงก็ช้องตัวเองเนี่ยช้องหน้าถอดน่ะบาตั้วด้วยตะเลยสออ้ายเนี่ยไอ้อะเลกองมาตะโคตะสุอู้เมหล่ายกองผ่องพี่แล้วโหเว้ยไอ้ย่อดิเว้ยไอ้ย่อตะคู่ดิวินเนี่ยเอ้อล่ะบะยิงเนี่ยตู้เยลงจองยีเนี่ยย่องต้องย่อง ပြောင်းစောတခုအူကြီးဥယျာဉ်ဥမင်ဖောက်တာတွေ့တော့ရှေ့လည်းမတွေ့ရဲ့နောက်လည်းမဆိုရဲ့မောင်ကြီးကကွဲချောင်းပြီးတော့ဘယင်ကနားထောင်ချောင်းကြည့်ဒီသခိုးတွေဘာခိုးမလဲဘာဖြစ်မလဲအိမ်ရှင်တဲ့ဒီသခိုးနဲ့ဘယ်လိုလဲပေါ့လေအဲ့ဒီလိုလုပ်နေတော့မှာတဲကတူပြန်ចောင်းသား ကတိတိចောင်းသားသူကတည်နိုးလားတည်နိုးတာနဲ့တပြိုင်နက်တည်းဆရာမှန်လိုက်တဲ့အတိုင်းဘာရုံကတိတိကတိတိဂင်္ဂရဏကတိတိဟံပိတံဇာနာမိမိမှာဆိုလို့ရွတ်တာနောက်ဖေးဘယင်ရောက်နေတာလဲသူမသိဘူးသူအိမ်အောက်ကိုသခိုးဖောင်းနေတာလဲသူမသိဘူးအိမ်အောက်ကဘာလုပ်နေလဲဥမေလည်းကောင်းနေသခိုးဖောက် ရစီရဲ့ယူနေပြီနာယာကြီးပေါက်သွားပြီနောက်ဘင်းကဘယင်ကလည်းသခိုးကိုချောင်းကြည့်နေသခိုးကလည်းဘယင်ကမတွေ့ဘူးဘယင်ကတော့သခိုးကိုတွေ့တယ်အဲ့တော့တဲကတူပြန်ကြီးကပါတယ်လေအိမ်မောနေဂတေတိဂတေတိဆိုတရေနိုအိမ်သာထသွားအိမ်သာထဲမှာလည်းဂတေတိဂတေတိဘာသာပြန်နဲ့ခုနကဘုန်းကြီးပြောထားတယ်နော်ဂတေတိဒုစွာဤဒုစွာဤဂတေတိယက္ခဤယက္ခဤ ကတေသည်ဘုဒ္ဓဤဘုဒ္ဓဤနော်ဂင်္ဂရဏကတေသည်ဘာကြောင့်ဒါတွေလုံနေသလဲအံပိတံသာနာမိငါသိတယ်ငါသိတယ်အဒီမင်းကအဲ့ဒါထွက်တယ်အဲ့တော့တဲကတူចောင်းသားဆယ်နှစ်တင်တာဘာပဲရလဲကတေသည်ပဲရတယ်တဲ့နော်ဒီကဘုန်းကြီးမဟုတ်ဘူးဟာလား Nothing understand what means. No, Ba Solomon go with you.
ဒါတော့ဆရာကိုဘာဖြစ်လဲယုံကြည်မှုအပြည့်ရှိတယ်ယောသေးမှုအပြည့်ရှိတယ်အကျင့်ကောင်းတယ်အဲ့ဒါလေးကသူကဲသွားတာပြီးတော့အဲ့ဒီဒုတက်လာတဲ့ဒီဂတ်တိတိဆိုပညာလေးကိုဘာဖြစ်လဲတံဖို့ထားတယ်ယရဏဒါကောင်ကျော်ထရွတ်အောက်ကသခုကကြာအိဒါတဲ့ရွတ်လိုက်တာဂတ်တိတိဂတ်တိတိကင်္ကရဏဂတ်တိတိသခုကကြာဟာအိမ်မွားလူနိုးပြီ တို့တော့အော်နေပြီမင်းတို့ဖောင်းနေတယ်ဖောင်းနေတယ်ဘာကြောင့်ဖောင်းနေတာလဲငါသိတယ်တခိုးကအဲ့လိုတွေးပြီးတော့တကွာလန့်နောက်ဘင်းကချောင်းနှမ်းချောင်းနဲ့ဘယင်ကလည်းပဲဟာအိမ်မောကဂတ်တေးသည့်အတန်ကြာတခိုးတွေလည်းပဲတခါဒီရောသောမနဲ့ထွက်ပြေးလာကုန်ပြီဘာများပြေးပြီလဲပေါ့ဘယင်ကလည်းမောင်ကြီးကနေချောင်းကြည့်ဟိုကောင်လည်းဂတ်တေးသည့်ဂတ်တေးသည့်ဒုံတိုင်းဆိုတခါတွေပွင့်တော့တခိုးတွေအကုန်ပြေးကုန်တ
ဟာတော်တော်စွန်းနဲ့မန္တန်ပဲတော်တော်စွန်းနဲ့မန္တန်ပဲဒါတက်ကတော့ကသိလာတာမဲဟုတ်လားအဲ့ဒါဘယင်္ဂအဲ့ဒါလေးမှတ်တာဒီအိမ်กว่าဒီလမ်းกว่าဒီအိမ်နံပါတ်กว่าအဲ့ဒါနောက်ကကောင်းနေကိုပြောတယ်မင်းတို့သိချာရေးမှတ်တာတခိုးတွေအကုန်ပြေးပြီအိမ်ပေါ်ကမန္တန်ရွတ်ထားမနေ့ကြတော့ဘယင်္ဂရွှေနန်းတို့ကနေ မင်းချင်းယောက်ျားတွေလွတ်တယ်ဘယ်လန်းကဘယ်အိမ်နံပါတ်ကနေပြီးတော့အဲ့ဒီကတေးသီရွတ်တဲ့အကောင်ရွှေနန်းတော်ခေါ်သွင်းဆိုတော့လာခေါ်ရောအမေကမျက်ရည်ဆူရွှဲငါသားဘယင်ဖမ်းပြီငိုပွဲစေဘယင်ကတော့မဟုတ်ဘူးကတေးသီကိုဘာလဲဆိုတာကိုဘယင်ကတော့သူ့စီကသင်မလို့ဟဲ့လို့ပြေးတာကတေးသီကသင်မလို့ဘယင်ကလည်းပဲတခုပြေးတဲ့မန္တန်ဝုံးဗျာ အခုဒီအကုန်ပြေးသွားအိမ်ကြီးတကားတဲ့ပေါ့ယုံပဲရှိတယ်ပြည်စည်းမပါဘူးအဲ့ဒီလိုကနန်းတော်တွေမှာကောင်းကောင်းမွန်မွန်လေးကျွေးမွေးပြီးတော့ထားပြီးတော့ဘယင်ကသူရွတ်တဲ့ဥစ္စာတွေကိုအကုန်လုံးရေးခိုင်းရေးပြပါရေးပြီးတော့ဘယင်ကလည်းအဲ့ဒါကြက်အတိတ်ပဲပြောဆိုတော့အာဒီဘယ်တွေပါလိမ့်မနေနဲ့ကြက်သာကြက်သာမအားတော့သူဘာမှမရှင်းတတ်ဘူးဟဲ့လား တကယ်တော့စနေသင်လာတာဒါပဲရနော်ဒိဗေဒီပါဒီပါမင်းမနေနဲ့မင်းကြီးကျက်တာထားဆိုတော့ကျက်တယ်ဘယင်ကလည်းမိမဆိုလို့ကတေတိကတေတိကိန်းကာရဏကတေတိထတ်တယ်လည်းသူကလည်း recitation ပေါ်လေရွတ်ပတ်30အဲ့လိုတော့မှနန်းတော်ထဲမှာပေါ်တဲ့အမှုကဘာလဲလို့ဆိုစစ်သူကြီးကဘယင်ကိုလှုပ်ကြံပြီးတော့အာနာသိမ့်မလို့ကြံနေတဲ့အစီအစဉ်နဲ့ အဲ့ဒါစေသူကြီးကဘုသူချင်းကတ်ထားတယ်လို့ဆိုတော့ဘယင်ရဲ့ဆံမင်မုတ်စိတ်နှခမ်းမွေးကိုသရတယ်ပါဠိလိုပြောရင်မခေါ်လဲဟိုအများသိပြီးတဲ့အတိုင်းပြောစတ္တာတယ်ပေါ့နော်အဲ့ဒီစတ္တာတယ်ကိုစေသူကြီးကချင်းကတ်ထားတယ်ဟေးစတ္တာတယ်ငါဘာလဲဆိုမင်းသိလားမသိပါဘူးငါစေသူကြီးကစစ်တက်တက်လုံးငါပိုင်မင်းငါပြောတာလုံးဘာလို့ မေဘယင်ကိုမုတ်စိမွေးနှခမ်းမွေးသပေးတဲ့အချိန်မှာတင်တုံးတာထက်ထက်နဲ့ဘယင်လက်ဘင်းကိုတစ်ချက်တည်းတည်အောင်ဖြတ်ရော့ဆိုပြီးတော့အသပြတထောင်ပေးထားအဲ့ဒီလက်ဘင်းတည်အောင်ဖြတ်နိုင်လို့ရှိရင်ဘယင်သေလို့ရှိရင်ငါဘယင်လုံးမယ်စတာတွေကဘာလို့ရမလဲစေသူကြီးရာထူးရမယ်တထောင်လဲရသေးတယ်စေသူကြီးလည်းဖြုံးမယ်ဆိုတော့စတာတွေကလည်းချမယ် ဆိုတော့စေသူကြီးနဲ့ကြိတ်ပြီးတော့ကြံထားတယ်အဲ့တော့ဆတ်တာတွေကတင်တုံးသားကိုဘာလို့ရမလဲထက်အောင်သွေးရမှာပေါ့အဲ့ဒါကတေးသီပဲဟုတ်လားကတေးသီကတေးပဲကိုုံထွက်ဟိုချံဖောက်တာလဲကတေးသီဘုသင်တုံးသားသွေးရတာလဲကတေးသီပဲတင်တုံးသားသွေးသွေးနေဟိုဘယင်ကလည်းပဲတဲ့ကတော့ចောင်းသားထံကနေသင်ထားတဲ့ပညာကိုမေ့ပြောက်မှာဆိုလို့ရွတ်ဘယ်လိုရွတ်လဲ ကတေးသီကတေးသီဂိင်္ဂရဏကတေးသီဟံပိတံဇာနာမိဆိုတော့ဟိုစတ္တတေကနည်းနည်းလန့်လာနည်းနည်းလန့်လာဘာလဲကတေးသီသွေးနေတယ်ခတ်နေတယ်သွေးနေတယ်ခတ်နေတယ်ဘာကြောင့်ဒီလောက်သွေးနေရတာလဲငါသိတယ်ဘာများလဲစတ္တတေကလည်းကြောက်လာဩပရိသတ်တဲကသူကဆရာကြီးများအလွန်ညံထိုင်းတဲ့တပည့်တယောက်
ပညာသင်ပေးလိုက်တာအဲ့ဒီပညာဟာဗါတယ်လေလူတကာတို့အတွက်ရေရနာပဲဆိုတဲ့သဘောအဲ့ဒီတပည့်ကအဲ့ဒီဆရာအပေါ်မှာအကျွမ်းမဲ့ယုံကြည်တဲ့ဗါတယ်လေသဒ္ဒါဆရာခိုင်းနေမြအကုန်လုံးဒါသဒ္ဒါပဲပြီးတော့ကျင်းစာရိတ္တကောင်းလို့နဲ့တို့ကြောင့်မဟုတ်လို့သူ့ဘာလို့တာလဲဆရာကဘဝရက်တိနိုင်ရေးအတွက်ဒါသင်ပေးလိုက်တာဒီလာရဲ့ ဒါရဲ့ပညာဟုတ်လားအဲ့ဒီလိုပညာမျိုးကိုဘသူခိုးလို့ရဘသူမှခိုးလို့မရအဲ့ဒါကဘယင်ကြီးကလည်းထိုင်ထိုင်ပြီးအဝတ်ဖြူတွေပါတွေပတ်ထားပြီးမိုးစိမ်မွေးသားတော့မယ်အဲမိုးစိမ်မွေးမဟာလားအမြုပ်တွေပါတွေဆွတ်ထားပြီးပြီးဘာညာလုပ်ပြီးပြီးဘယင်ကြီးကထိုင်ပြီးတော့ဘာလုပ်မလဲမိမဆိုးတော့ရွတ်မယ်မို့လားမပြတ်ရောဆရာသင်ပေးတာဆရာဟိုကော ကတေသိကတေသိဂင်္ဂရဏကတေသိဝဆတ္တသေကလည်းဒါသင်္နုံးသားကိုရွှီနဲ့ခတ်နေတာဘယင်လဲရင်ကိုတစ်ချက်ချက်လိုက်ရစေသူကြီးကဟိုဘက်ကချောင်းနေတယ်ဘယင်လုံးမဲ့ကောင်ဆတ္တသေကဘာဖြစ်မလဲစေသူကြီးဖြစ်မယ်အဲဒီလိုကောအဲ့ဒါကတေသိကတေသိဆိုရွနေတော့မှဒီကဓာခရင်ခန့်ရင်နဲ့ဆတ္တသေကဒစိမ့်စိမ့်တွေးကြောက် ငါအကြံစီဘယင်သိနေပြီဒီလိုဖြစ်သွားတာအဟံပိတံသာနာမိအဟံပိငါလည်းပဲတမင်းလုံနေတာကိုဇာနာတိသိတယ်ဒိဗေကအဟံပိတံသာနာမိငါသိတယ်ငါသိတယ်ဆိုတော့ဟာတို့အကြံစီတွေတော့ဘယင်သိကုန်ပြီဆိုပြီးတော့လန့်ပြီးတော့ခတ်နေတဲ့သင်္နုံးတာလက်ထဲကလွတ်ကျသွားပြီးတော့ဂဒုံကရင်ဖြစ်တယ်အဲ့ဒါဘယင်ဆိုတာလဲပရိသတ်ရဲ့ညံ့လို့ဘယင်လောက်ထားမဟုတ်ဘူးပါလုံးလို့ဘယင်ဖြစ်တာ ကတော့ငရင်နဲ့တန်းလွတ်လေကြသွားရဒါကောက်ကင်ပြီးတော့အဲ့ဒီဆက်တာတဲ့တခါတဲ့ဇရုံဆွဲပြီးဟဲ့ကောင်မှမပြောမင်းဘာကျန်းနေလဲဆိုတော့ဒါကဘယင်လက်ထဲရောက်သွားပြီဆက်တာတဲ့ဝန်ခံရတာပေါ့စေသူကြီးနဲ့ဒီလိုကြိတ်ကြံထားတာပါဆိုတော့ဘယင်ကဘသူကိုဘလောက်ဂျေစုတင်မလဲစဉ်းစားတာကြည့်ရောဟုတ်လားဘယင်ကဘသူကိုဘလောက်ဂျေစုတင်ရမလဲစဉ်းစားတာကြည့်ပေါ့ တဲကသူပြန်နော်ဆန်နစ်သင်လို့မန္တန်တကြောင်းရခဲ့တဲ့ចောင်းသားဂါတေသိဂါတေသိဂင်္ဂရဏဂါတေသိဟံပိတံသာနာမိအဲ့ဒါလေးသင်ယူဖို့အတွက်ဆရာကိုဘယင်ကအသပြတထောင်ပေးပြီးသားဘယင်လည်းဘင်းကိုတန်းနဲ့လီးဖို့ဆိုပြီးတော့ဟုတ်စတ္တတေကိုလည်းပဲစေသူကြီးကတထောင်ပေးထားတယ်ကိုတော့မအောင်မြင်မဲနဲ့ပရိသတ်ကြီး အာနာသိမ့်မဲ့လှုပ်ကြံမဲ့အမှုကြီးကဂါတေသိမန္တန်တပုတ်ထဲနဲ့အကုန်ပေါ်သွားတာအကုန်လဲပေါ်လဲသားရွာစေသူကြီးဖမ်းချုပ်ပြီးတော့ထောင်ထဲထက်အဲ့ဒီဆက်တာတွေပါထောင်ထဲထက်ထဲပြီးတော့ဘယင်ကဩငါ့ရဲ့အသက်တကယ်ကျေးဇူးရှင်ဟာဒီတက္ကသိုလ်ပြန်ပုဂ္ဂိုလ်ပဲအဲဒီလိုပြစ်တာဂါတေသိအထင်မသေးနဲ့နော်အေးဒီတက္ကသိုလ်ပြန်ပုဂ္ဂိုလ်တယောက်ပဲဆိုပြီးတော့ ဘယင်ကအဲ့ဒီကတိသိနဲ့တက္ကသိုလ်ကပြန်လာခဲ့တဲ့ကျောင်းသားကိုစေတူကြီးယာထုပေးလိုက်တယ်။ဘာနဲ့စေတူကြီးဖြစ်တယ်လဲ။မဟုတ်ဘူး။ခရိုက်တာကွန်ဖီဒင့်စ်နော်အင်ဝစ်ဒမ်အဲ့ဒါ။ကိုကျင်းတရားကောင်းတယ်။ဆရာကိုအကျွမ်းမဲ့ဘာဖြစ်လဲ။ယုံကြည်တယ်။ပြီးတော့ သူတတ်တဲ့ပညာလေးကိုသူသည်စနစ်တကျအသုံးချဒီလာရဲ့သဒ္ဒါရဲ့ပညာဒီသုံးခုနဲ့ဒီတက္ကသိုလ်ကျောင်းသားဘာဖြစ်ရလဲစုကြီးဖြစ်ပါလေ။အိုအောင်ကောင်းနာပါရှိတယ်လဲလို့မေးတော့ကိုကျင့်တရား။အေဘဝရည်တည်နိုင်ကြီးမှာဘာကောင်းဆုံးလဲဆိုတော့ယုံကြည်မှုခိုင်မာရမယ်ဟုတ်လား။ အဲနောက်တကလူတကလူတကအကောင်းဆုံးသောဥစ္စာသည်အကောင်းဆုံးသောယရနာသည်ဗာမြလဲဆိုတော့ဘယ်လိုပြောမလဲပညာတတ်တဲ့ပညာကိုစနစ်တကျအသုံးချကတိသည်တပုတ်နဲ့စေသူကြီးဖြစ်တယ်နော်အေးနောက်တကသခုမခိုးနိုင်တဲ့အကောင်းဆုံးသောပစ္စည်းဥစ္စာကဘာပါတယ်လဲကောင်းမှုတဲ့အဲ့ဒါဗာတရားလေးပါးခေါ်တယ်လေသာဓုလေးပါးဘောင်ချိုရေးဘာလေးပါးလဲ
ဘဝတစ်ခုလုံးမှာအကောင်းဆုံးသောအရာဝတ္တုဟာကိုကျင့်တရားပဲရှိတယ်တခြားဘာမှအိုတဲ့အဓိကောင်းတာမရှိဘူးဘဝရည်နိုင်ရဲ့အတွက်ဘဝဒီဉာဏ်မှုအတွက်ယုံကြည်ချက်ခိုင်မာရမယ်နော်ဒါနဲ့ကလောကမှာအမြတ်ဆုံးဆိုတာဘာကိုတန်ဖိုးဓမ္မလဲဆိုတော့ယရဏငယ်တို့တန်ဖိုးတရားမှာကဘိညာ သခေါမကုန်းနိုင်တဲ့ပစ္စည်းဝတ္ထုဆိုတာကလားစိနေရွှေတွေကြောက်တံပရမရတွေဘာတွေပဲပြောပြပန်တိုင်းမှာဘယ်လိုပဲဓာတ်တာလုံကြုံမှုတကယ်မရှိဘူးလုံကြုံတဲ့အရာဝတ္ထုကတော့ဘာတဲ့လဲကုသိုလ်ကောင်းမှုတဲ့ပုံဉဏ်ကောင်းမှုသည်စောရိဟိသခိုးတွေကဒုဟရံခိုးနိုင်ခဲ့သောခိုးလို့မရနိုင်သောသာတုအကောင်းဆုံးသောအရာဝတ္ထုပါပဲရေတော့တတ်ထ နတ်လူတို့ဆရာဘုရားရှင်ကိုရောမြတ်တိတိမပုဒ္ဒသနတ်သားရဲ့ပညာမေကောင်းကိုပြကြတော်မူခဲ့ပါပေသည်အဲ့ဒီဂတိတိတက္ကသိုလ်ကျောင်းသားပါပဲတဲ့နောင်သောအခါမှာပိဿလိတွေကိုပို့ရင်ပို့ရင်နဲ့ဘာဖြစ်တာလဲယဟန္တာဖြစ်တာတဲ့နော် ညံဘလောက်ပဲထိုင်းစေကမူတိအချင်းကောင်းမဲ့ဆိုရင်နှစ်ဆရာတို့ရဲ့စကားကိုเนาะအသက်နဲ့ထပ်တူယုံကြည်လေးစားမယ်ဆိုလို့ရှိရင်သုံးပညာကိုတန်ဖိုးထားမယ်ဆိုလို့ရှိရင်အဲ့ဒီယောက်ျားအဲ့ဒီမိန်းမဟာဘဝဘယ်တော့မှမတင်ကုန်ဘူးတဲ့အဲ့ဒါလေးကိုတကယ်လို့ဘုန်းကြီးတို့ဖြန့်ချေခြင်းဖြစ်ပါတယ်ကဲအမြဝင်ပြီးတော့ဤကုန်းချုပ်ရအောင်အားလုံးလိုက်ဆိုကြ ဣဒံမေပௌညံဘောဓိညာနတ္တပစ္စယောဟောတုအရှင်ဘုရားဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မပူဇံဓမ္မသဝေနဓမ္မဒေသနာဤကောင်းမှုသည်ဘောဓိညာဤအထောက်အပံ့ ဖြစ်ပါစေသတည်းဤကောင်းမှုကုသိုလ်ဖို့ကိုကျွမ်းရောက်လာသောပရိသတ်ကိုအစပြု၍ဘုံ31ဖြစ်ဖြစ်များစွာတတဝအနန္တတို့အားအညီအမြဝေငှပါကောင်းဤတောတော်များစွာ
Mamma, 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 m